စပိန်အမျိုးသမီးကစားသမားတွေဟာနိုင်ငံအသင်းရဲ့နောက်ဆုံးထုတ်ပြန်တဲ့လူစည်းရင်းမှာခေါ်ယူခြင်းခံစားရပေမဲ့ဆက်ပြီးတပိတ်မောက်တယ်လို့ပြောလိုက်ပါတယ်။စပိန်အသင်းဟာပြီးခဲ့တဲ့အမျိုးသမီးကမ္ဘာဖလားပြိုင်ပွဲမှာချန်ပီယံဖြစ်ခဲ့တဲ့အသင်းလူစည်းရင်းထဲက15ဦးကိုလာမယ့် Nation League ပြိုင်ပွဲအတွက်ထုတ်ပြန်ခဲ့တဲ့လူစည်းရင်းမှာထည့်သွင်းခဲ့တာပါ။အမျိုးသမီးကမ္ဘာဖလားပြိုင်ပွဲဘောလုံးပွဲအပြီးမှာရူဘီယာလက်စ်ကဟာမိုဆိုကိုနိုင်ခဲ့တဲ့ဖြစ်ရပ်ဖြစ်ခဲ့ပြီးနောက်လက်ရွေးစင်အသင်းကိုကစားသမား82ဦးပါတဲ့အစုအဖွဲ့ကတပိတ်မောက်မှုတွေစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်။ရူဘီယာလက်စ်ဟာဒီဖြစ်ရပ်ကြောင့်စပိန်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌယာဒူကနေနှုတ်ထွက်ခဲ့ပါတယ်။ကမ္ဘာဖလားချန်ပီယံဖြစ်ခဲ့တဲ့ကစားသမား23ဦးတည်းက22ဦးအပါအဝင်ကစားသမားစုစုပေါင်း39ဦးဟာစပိန်ဘောလုံးအဖွဲ့ချုပ်ကိုပြောင်းလဲမှုတွေမလုပ်မချင်းတပိတ်မောက်မှုကိုဆက်လက်ပြုလုပ်သွားမယ်လို့ပြီးခဲ့တဲ့အပတ်ကပြောထားခဲ့တာပါ။စပိန်အမျိုးသမီးအသင်းဟာလာမယ့် Nation League ပွဲတွေအတွက်ထုတ်ပြန်ခဲ့တဲ့ကစားသမားစည်းရင်းထဲမှာဟာမိုဆိုကိုခြံလက်ခဲ့တာဖြစ်ပါတယ်။စပိန်အသင်းရဲ့လူစည်းရင်းထွက်ပေါ်လာပြီးနောက်ကစားသမားတွေကတပိတ်မောက်မှုဟာဆက်ပြီးတည်ရှိနေအောင်မှာဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ခဲ့တာပါ။စပိန်အမျိုးသမီးအသင်းကိုနီးပြတဲ့အဖြစ်မွန်စီတိုမဲကကင်သွယ်နေတာဖြစ်ပြီးသူမဟာစပိန်အမျိုးသမီးအသင်းကိုကင်သွယ်တယ်။ပထမဆုံးအမျိုးသမီးနီးပြအဖြစ်လည်းမှတ်တမ်းဝင်ထားတာဖြစ်ပါတယ်။စပိန်ဘောလုံးအဖွဲ့ချုပ် RFEF ကကစားသမားတွေအနေနဲ့လူရင်းစင်အသင်းတန်ပြန်သွားဖို့တိုက်တွန်းခဲ့ပြီးကစားသမားတွေအနေနဲ့ရွေးချယ်ခံရမယ်ဆိုရင်ကစားပေးဖို့တာဝန်ရှိတယ်လို့ပြောထားခဲ့တာပါ။စပိန်အသင်းဟာ Nation League ပွဲစဉ်တွေအဖြစ်စက်တင်ဘာ22ရက်မှာစီတင်26ရက်မှာဆွစ်ဇာလန်အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။